အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ Facebook အကောင့်ကိုနာမည်အလှလှလေးတွေနဲ့အသုံးပြုခြင်းတဲ့တငယ်ချင်းတွေအတွက် Facebook အကောင့်ကိုနာမည်အလှလှလေးတွေနဲ့ဖွင့်တဲ့နည်းလမ်းလေးကိုမျှဝေပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဘယ်လိုနာမည်လဲဆိုတော့ကျွန်တော်ဥပမာပြပါမယ်ကျွန်တော်တို့ဒီလိုမျိုးနာမည်အသစ်အဆန်းလေးတွေနဲ့ဖွင့်တဲ့နည်းလေးပေါ့ဗျာဒီနည်းလမ်းလေးကိုတငယ်ချင်းတွေလည်းလောက်တက်လိမ့်မယ်လို့မျှော်လင့်ပါတယ်ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်မှသာလျှင်တငယ်ချင်းတွေအဆင်ပြေမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ပထမအဆုံးမိမိတို့ရဲ့ဖုန်းထဲမှာရှိတဲ့ဒီ browse တစ်ခုခုကနေဝင်ပါမယ်ဥပမာကျွန်တော်ဒီမှာ Chrome browse ကိုအသုံးပြုပြီးတော့ဖွင့်ပြပါမယ် Chrome browse ကိုတစ်ချက်ဖွင့်ပါမယ်ကျွန်တော်ဒီ Chrome browse ထဲကိုရောက်ပြီဆိုရင်ဒီမှာ Facebook ထဲကိုကျွန်တော် Facebook ဆိုပြီးကျွန်တော်ရိုက်လိုက်လို့ရှိရင်ဒီမှာ Facebook login or sign up ဆိုတာကိုတစ်ချက်ကလေးလုပ်ပါပါဟုတ်ပြီကျွန်တော်တို့ဒီမှာ Facebook account အသစ်ဖွင့်မှာဖြစ်တဲ့အတွက် create new account ဆိုတာကိုတစ်ချက်ကလေးလုပ်လိုက်ပါကျွန်တော်အခုဒီနေရာမှာကျွန်တော်ဘာသာစကားကိုပြောင်းလိုက်ပါမယ် English ကိုပြောင်းလိုက်ပါမယ်အပေါ်မှာ view name ကျွန်တော်နာမည်အပြည့်စုံကိုအပေါ်မှာထည့်ရမှာဖြစ်တယ်ဟုတ်ပြီအခုကျွန်တော်တို့ဒီ notebook ထဲမှာမှတ်ထားတဲ့နာမည်လေးရှိမယ်ဒီနာမည်လေးတွေကကိုကြိုက်နှစ်တဲ့နာမည်လေးတစ်ခုကိုတော့ထည့်ရမှာဖြစ်တယ်ကျွန်တော်အပေါ်ဆုံးကနာမည်ကိုထည့်မယ် copy ယူလိုက်ပါပြီဒီမှာ coffee ဟုတ်ပြီ coffee ယူပြီးတော့ဒီ view name မှာတော့ရှာပါမယ်ဒီနေရာလေးကိုလက်ကလေးနဲ့ခဏလေးဖိထားပြီးတော့ဒီမှာပြက်ဆိုတာလေးကိုရှာပေးလိုက်ပါပြီးလို့ရှိရင်ဒီမှာ next ကိုတော့ပါမယ်ဒီနေရာမှာမိမိတို့ရဲ့ဒီမွေးတက်ကြီးပေါ့မွေးရဲ့ရလာနှစ်တွေကိုပြောင်းပေးလိုက်ပါအတီးဆိုရင်လည်းရတယ်ဒါမှမဟုတ် fake ဆိုရင်လည်းရပါတယ်ဟုတ်ပြီကျွန်တော်တို့ပြောင်းပြီးဆိုရင်တော့အောက်မှာအစင်းရောင် nick ကိုထပ်သွားပါဒီနေရာမှာမိမိတို့ရဲ့အသုံးပြုမဲ့ဖုန်းနံပါတ်တော့မဟုတ်ကျွန်တော်တို့ email နဲ့လည်းရပါတယ်ကျွန်တော်တို့ဖုန်းနံပါတ်နဲ့တောင်းမှဖြစ်တဲ့အတွက်အစိမ်းရောင် next ကိုထပ်သွားပါမယ်ဒီနေရာမှာကြာမှရွေးမယ် masla ကြာလာပေါ့ကျွန်တော်တို့ကြာကိုရွေးပြီးတော့ next ကိုထပ်သွားပါမယ်ဒီနေရာမှာကျွန်တော်တို့ဒီ password ကိုရေးပေးရမယ် password ကတော့ကျွန်တော်တို့10လုံးအထက်ကိုထားရင်ပို့ပြီးတော့အဆင်ပြေမယ်hacker တွေလည်းတိတ်မဟန်နိုင်ဘူးပေါ့ဗျာ password ထည့်ပေးလိုက်ပဲဟုတ်ပြီကျွန်တော် password ထည့်ပေးလိုက်ပြီဆိုရင် signer အစင်းအောင် signer ဆိုတာကိုတက်ကလေးလုပ်ဝင်လိုက်ပါဟုတ်ပြီ creating လုပ်နေတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ Facebook account ဖွင့်တော့ပြီဖြစ်ပါတယ်ကျွန်တော်ဒီမှာ account လေးကိုတစ်ချက်ဝင်ကြည့်ပါမယ်ဟောဒီမှာကျွန်တော်တို့ accountကျွန်တော်ဒီမှာ account တွေ့ဒီမှာကျွန်တော်ရဲ့အခုနကကျွန်တော်ဖွင့်လိုက်တဲ့ account ပဲဖြစ်တယ်ဟုတ်ပြီတကယ်ချင်းနေလဲကျွန်တော်ဒီလိုမျိုးနာမည်လေးတွေနဲ့ဖွင့်နေမလို့မျှော်လင့်ပါတယ်ဒီနာမည်လေးတွေကိုလည်းကျွန်တော်ဒီ comment အောက်မှာချပေးထားမှာဖြစ်ပါတယ်တကယ်လို့တကယ်ချင်းနေအဆင်မပြေဘူးဆိုရင်တော့ဒီ comment မှာလည်းမေးထားနိုင်ပါတယ်နောက်ထပ်ဗီဒီယိုအသစ်တင်နိုင်ကြည့်ရှုမယ်ဆိုရင်တော့ကျွန်တော်ဒီ Facebook ပြတ်တော့မဟုတ် YouTube channel ကို subscribe လေးနှိပ်ထားရုံပဲ